ရုပ်လိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးဘေးရခတ်သိမ်းတောကခတ်သိမ်းအပူမှန်သမျှငြိမ့်အေးပြီးချမ်းမြေ့သာရာကံကောင်းပိုင်ရှင်များဖြစ်ကြပါစေ။ယခုခါမှာယာတိဆက်ဝန်းတို့တရွေ့ရွေ့ပြောင်းလဲလာတာနိုဝင်ဘာလ30ရက်နေ့ဒီဇင်ဘာ6ရက်ရက်တတပတ်အတွင်းမှာဖြစ်ပေါ်ပြောင်းလဲမဲ့ဂျူနက်ခတ်ကံတရားတွေဆန္ဒရာတွေဝေဖွားသူတွေအတွက်ဟောပြမှာဖြစ်ပါတယ်။ကုန်ရာတီဘွားတွေဆိုတာဇန်နဝါရီ27နဲ့ဖေဖော်ဝါရီလ18ကြားမှာဝေဖွားသူတွေဖြစ်တယ်။ဒီရာတီဘွားတွေကယခုကာလမှာစိတ်အကြံစီတွေတွေ့ဝင်နေတယ်။ဆန္ဒတွေစောနေတယ်။လေလွတ်နေတယ်။ကြော်တက်ချင်နေတယ်။စီးပွားရေးလူမှုရေးနိုင်ငံရေးတွေကိုယ့်လောက်အတက်ကြီးပြီးလှရုပ်ဝက်ပြီးတော့တခြားလူတွေကိုကြော်တက်ဖို့ကြိုးစားနေတယ်။စီကြောပေါင်းကြော်ကြီးရှိနေတယ်ထိမ့်လိုက်ပါတတိထားလိုက်ပါအတိထားလိုက်ပါပုံမှန်လေးတွားခြင်းဖြင့်စီးပွားရေးကျန်းမာရေးငွေကြေးအခြေရေးအောင်မြင်ပါလိမ့်မယ်ကြော်ခွားလုတ်ကင်ခြင်းဖြင့်ဆုံးရှုံးမှုတွေနှစ်ခုရှိပါတယ်ရှိတာလဲဆုံးမယ်ကြော်ခွားလုတ်တဲ့ဟာလဲဆုံးပါလိမ့်မယ်တတိထားမှာကအိမ်ရောင်းအိမ်ပေါင်းတိုက်ရောင်းတိုက်ပေါင်းကိစ္စမလုတ်ဖဲနေရင်အကောင်းဆုံးပါလုတ်ရင်လုတ်တမျှဒုက္ခတွေ့ပါလိမ့်မယ်နောက်အိမ်တော်ရေးနှလုံးသားကိစ္စရှိတဲ့အတိုင်းလေးတွားနေအောင်မြင်ပါလိမ့်မယ်ရှိတာကိုအကျော်အခွားတွေလုပ်မယ်ကစားမယ်ဆိုရင်တော့မလူလားအပ်တဲ့မိသားစုဆုံးရှုံးမှုကြီးကြီးထွားပါလိမ့်မယ်နောက်အိမ်တော်တွေများကိုမြူဆွဲဖျားယောင်းသောပုဂ္ဂိုလ်များဒီကာလမှာသတိထားပါမကောင်းတဲ့အနံ့တွေတထောင်ထောင်ထွက်လာမှုရှိပါတယ်အားလုံးသောစီးပွားရေးလူမှုရေးကျန်းမာရေးတောကအေးပြီးကောင်းခြင်းရွှေရည်အေးခုနှစ်ရက်တည်းတည်းအိမ်ရာဖရာမှလှူပါနေ့တိုင်းနေ့တိုင်းမေတ္တာစိတ်နဲ့နေမေတ္တာတုံ့ရွတ်ပါပြီးလျင်မိမိအတွက်ထီထိုးခြင်းခွန်ငါးသုံးပတ်လည်ထိုးပါပို့ပြီးကန့်ကောင်းခြင်းအပွင့်နေအခက်တွေရောင်းဆုံးပါတာတွေဝတ်ပါကြောပြဲရင်ပြဲတွေမဝတ်ပါနဲ့ပဋ္ဌာန်းများနဲ့ပူဇော်ပေးပါကုန်ရာစီဘွားမိသားစုအားလုံးဘေးရန်ကင်း၍အကျမ်းမှချမ်းသာကံကောင်းကြပါစေ။